ကိုဗစ်ရောဂါနဲ့ပတ်သက်ပြီးတော့ကိုယ့်ရဲ့အတွေ့အကြုံလေးတခုပြောပြမယ်ပေါ့နော်ကိုဗစ်ရောဂါတွေတခြားနိုင်ငံတွေမှာကွာတခြားဂျပန်တို့ဘာတို့အဲ့လိုနိုင်ငံတွေမှာစဖြစ်တယ်ကျွန်တော်မြန်မာနိုင်ငံမှာမကူသေးဘူးတမရွယ်စားရတယ်တို့ငပိစားရတယ်တို့ဖြစ်နေချင်းပေါ့ဒါပေမဲ့ကူမှာစိုးလို့ဆိုပြီးတော့ဒီပြပလာလူတွေကိုကန့်သက်တာမျိုးတွေလော့ဒေါင်းတွေချတဲ့နေရာချကုန်ကြတယ်အကိုကနေတာရန်ကုန်မှာတင်တဲ့နေအချိန်ဆိုတော့တငယ်ချင်း၄ယောက်အဆောင်ငှားနေကြတာတော်တော်နဲ့မိတ်ဘူးတင်တဲ့လည်းပိတ်ထားတာဆိုတော့အဲ့ဒါဖုန်းသုံးနေကြဖုန်းသုံးနေတော့ကိုကဖုန်းသုံးနေတော့အဲ့မှာမြန်မာနိုင်ငံကျန်းမာရေးဝန်ကြီးဌာနရဲ့ပေးရအဲ့ဒီအချိန်မှာတော့လုံးဝလူကြီးများနေတဲ့အချိန်ပေါ့ကွာကိုကလည်းမလိုက် flow လုပ်ထားတာတက်ချလာတော့ပြပအတင်းမှာပြန်လာတဲ့လူ2ယောက်လား3ယောက်လားမသိဘူးကိုပဲယောဂါတဲ့ဟာနဲ့အဲ့ဒီသတင်းလဲတွေ့ပြီးတော့15မိနစ်20လောက်အတွင်းမှာကိုကခေါင်းကိတ်ထားလို့ဖင်းနာထားလို့ဟိုမူးတာလို့မိတ်တာလို့တွေဖြစ်လာအဲ့ဒါနဲ့ချက်လည်းငယ်ဟိုကောင်နေဖော်၄ယောက်တူနေတယ်ကျန်တဲ့3ယောက်ကိုအိတ်တော့အိတ်ကိုည12 ခွဲတနားရီလောက်ကျူပါအဲ့နဲ့ဟေးအောင်ထငါကိုပဲလားမသိဘူးငါတော့သွားပြီကိုပဲကူးပြီတော့ဟိုကောင်နဲ့ပြောတယ်မင်းကွာမြန်မာနိုင်ငံမှာကိုဘက်ကမဖြစ်သေးပါဘူးဟာအခုကူးတဲ့လူတွေလည်းပြီးပါလာတဲ့လူကမင်းဘယ်နိုင်ငံသွားဘူးတဲ့သူကိုဘယ်မှလည်းမသွားဘူးအဲ့နဲ့သူတို့ကပြန်ပြောမဟုတ်သေးဘူးသူပြန်ပြောတာကိုကလည်းအဲ့အချိန်မှာအရန်နဲ့မှကိုနိုင်ငံကြီးသားပြီးသားကျင်တဲ့နိုင်ငံသားကောင်းတယောက်ဖြစ်ချင်တာငါကိုပဲတန်တရားငေါ့ငါရှိနေငါနိုင်ငံသားကောင်းတယောက်အနေနဲ့အလိုက်တတိအတိပေးမှဖြစ်မယ်ဆိုတော့အဲ့ဒါကိုနေတာဟိုဘက်ရေချောင်းသိပ္ပံရန်ကုန်ရေချောင်းသိပ္ပံဘက်မှာနေတာဆိုတော့အဲ့ဒါသွားမယ်ဆေးကန်ဆေးရုံတော့ဘယ်ဆေးကန်ဆေးရုံမှလည်းမဖွင့်တော့ဒီအရှင်ကပိတ်နေပြီအဲ့ဒါလမ်းကိုက်လည်းမရှိတော့ညကြီးမောင်မဲဆိုတော့အဲ့ဒါလမ်းလျှော့ဟိုကဂရန်ဟန်တာရန်ကုန်ဂရန်ဟန်တာဆေးရုံညကိုကောင်နေလဲကိုကအသေးအံဖြစ်ပြနေတော့ဟိုကောင်နေလဲကြောက်လမ်းပြီး mask ကောက်တဲ့ကောင်တက်လက်ထစီးတဲ့ကောင်စီအမေဒီတယ်ဟိုကပျော်ပွဲကောင်တော့ပြောပါတယ်ဟဲ့အောင်နဲ့မနေ့မှသွားအောင်ပြောတယ်ဖြောင်းဖြတယ်ကွာမရတော့ငါနိုင်ငံကြီးသားရန်ပီသားကျင်တော့ကွာဆိုပြီးတော့သွားကြတာတောက်တမကြီး၄ယောက်ဂရန်တာဆေးရုံဆေးရုံလေးရောက်အဲ့မှာဂိတ်ဆောင်နေတယ်ဟာတဲ့အကိုတော့ဘာလည်းမသိခင်ဗျာကျွန်တော်တို့ကကိုဗစ်တန်တရားပါတော့ဟိုကောင်နေလဲကင်းနေရကောင်နေလဲကြောက်လန့်ပြီးမက်ဆေ့ကောင်ဟာအကိုအဲ့လိုမဟုတ်ဘူးတဲ့ဒီအရင်မလာနဲ့သွားဟိုဘက်မှာရေးပေါ်ဌာနရှိတယ်ဆိုရေးပေါ်ဌာနယူသွားသူတို့ကလည်းသူတို့နောက်ကိုလာမခံဘူးရေးပေါ်ဌာနလွတ်တာအဲ့နဲ့ရေးပေါ်ဌာနလည်းရောက်ဟိုအဲ့မှာ nurse တွေရောပါတို့ရှိရပါဟာတဲ့မောင်လေးတော့ဘာလည်းမသိတဲ့ကျွန်တော်ကိုပဲတန်တရားပါခင်ဗျာဆိုဆရာမတွေလည်းပြီးကောက်ဝတ်တယ်ဝက် mask ကောက်တက်တယ်နောက်တော့သူတို့တကယ်လဲဆက်ရောဘာကိုဝဲမှမဟုတ်ဘူးအဲ့တော့ဆရာမစိတ်တူးပြီးမှဆဲတော့တာလူတွေကိုအလန့်တကြားဖြစ်အောင်လုပ်တယ်ဘာဖြစ်တယ်ညာဖြစ်တယ်ပေါ့ကွာနိုင်လဲကြုံရှင်တော့ဒီအချိန်ကြီးကမအိမ်မှာတော့ခန္ဓာကိုယ်ကအားနေပြီးဖြားယူပေါ့ဘာညာနဲ့ဆဲလွတ်လိုက်တာဆရာမဆဲလေကွာမနာပါဘူးစိတ်နာတယ်လို့သူပြောပေါ့တယ်လို့မရှိဘူးငါကိုပဲမဖြစ်တော့ဘူးကွာဆိုတဲ့စိတ်နဲ့အဲ့လိုတကယ်အကြောက်အားကြီးတာပါကြောက်အားကြီးနဲ့လို့ညာကြီးမင်းကြီးတငယ်ချင်း၄ယောက်ခရဟန်တာစီအောင်ကိုပဲဆိုပြီးမှမြန်မာနိုင်ငံထဲမှာဘယ်သူမှမကူးသေးဘူးနော်ပြပပြန်လဲ2ယောက်လား3ယောက်လားမသိဘူးကိုပဲပိုးတွေ့ပါတယ်ဆိုပြီးမှဒါပထမဆုံးကြီးညာကြီးပြီးမှ15မိနစ်10အတွင်းမှာဆေးရုံပြေးကြတာမမရကြောက်မှာကြောက်တော့ဟာဒီကိုဘက်ကာလတကယ်အထာပထာကိုပဲကူးစစ်တဲ့အချိန်မှာပေါ့အခုချိန်တစ်ခါမှကိုပဲမဖြစ်ခဲ့ဘူးအဲ့လိုကိုရဲ့ကြောက်အားကြီးတဲ့အကြောင်းနဲ့နိုင်ငံကြီးသားပီသားကျင်တဲ့အကြောင်းတွေပါ